ကနစာကနကုနေအတွဲမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်တို့ပြည်တွင်းပြည်ပကနေတိုင်ကြားခဲ့တဲ့တိုင်ကြားစာပေါင်း1200ကျော်ရှိပြီးမြန်မာ့နိုင်ငံဆိုင်သောကိစ္စကိုအများဆုံးတိုင်ကြားခဲ့တယ်လို့မိလ၁၆ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွှတ်တော်မှာတင်သွင်းခဲ့တဲ့မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ရဲ့နှစ်ပတ်လည်အစည်းအဝေးခန်းဆာမှဖော်ပြပါရှိပါရယ် အရေးအစီရင်ခံစာကိုမြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်ရဲ့ဥက္ကဌဖြစ်တဲ့ဦးဝင်းမရကဖတ်ကြားသွားခဲ့ပြီး၂၀၁၈ခုနှစ်အတွင်းမြန်မာနိုင်ငံအမျိုးသားလူအခွင့်အရေးကော်မရှင်တို့ပြည်တွင်းမှာတိုင်ကြားစာပေါင်း၁၁၂၅စောင်လက်ခံရရှိခဲ့ပြီး၆၈၂ခုဟာလူအခွင့်အရေးနဲ့သက်ဆိုင်ခြင်းမရှိတာကြောင့်754ခုကိုတော့စီစစ်အရေးယူဆောင်ရွက်ခဲ့ရလို့ပါရှိပါတယ်။754ခုထဲမှာညရားနဲ့သက်ဆိုင်သောကိစ္စအများဆုံးဖြစ်ပြီး တရား၃၆မှအထီရှိခဲ့ကဒုတိယအနေနဲ့ရပ်တန့်ဖွဲ့နယ်ဆိုင်သောကိစ္စ81မှတတိယအနေနဲ့တရားရေးနယ်ဆိုင်သောကိစ္စ41မှရှိခဲ့ပြီးအမျိုးသမီးအလုသမာနယ်သာသနာရေးဆိုင်ရာအမှု31မှတိုင်ကြားမှုရှိခဲ့ပါတယ်။ဝန်ထမ်းရေးရာနယ်ဆိုင်သောကိစ္စ30မှအကြံဖက်အချင်းထောင်နယ်လူကုန်ကူးမှုနယ်ဆိုင်သောအမှု18မှငွေချေးနယ်ဆိုင်သောကိစ္စ26မှစီပင်နယ်ဆိုင်သောကိစ္စ26မှမြို့ကြီးအုပ်ချုပ်ရေးမှုနယ်ဆိုင်သောကိစ္စ30မှအခြားကိစ္စတွေဟာ90မှအထီရှိခဲ့တယ်လို့အစီရင်ခံစာမှာဖော်ပြပါရှိခဲ့ပါတယ်။ မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်အနေနဲ့အဲ့ဒီတိုင်တန်းချက်တွေကိုစီစစ်အရေးယူဆောင်ရွက်ရမှာတည်ဆိုင်ရာဌာနတွေကိုညှိနှိုင်းပြေပြေချင်း291ခုတိုင်တန်းသူတွေကိုအကြောင်းကြားခြင်း138ခုမှတ်တမ်းထားရှိခြင်း6ခု က այ ကင်ရှေမှာအမှုယူသိမ်းခြင်းသုံးမှုဖြီးတွင်းတိုင်းတန်းကြများအရာကွင်းစင်းဆောင်စစ်ဆေးခြင်း18မှုတို့ကိုလောက်ဆောင်ခဲ့တယ်လို့လဲအစီရင်ခံစာအရတီရပါပါတယ်။ဒါအပြင်2015ခုနှစ်မှာ2008ခုနှစ်အထိလက်ခံစီစစ်ခဲ့တဲ့တိုင်တန်းချက်တွေဟာ2350ခုအထိရှိပြီးမြရာသိမ်းဆဲမှုနဲ့ဆိုင်သောကိစ္စမှာ1036မှုပြေကသုံးနေအတွင်လက်ခံစီစစ်ခဲ့တဲ့တိုင်တန်းချက်တွေရဲ့54% 34%ခန့်ရှိကြောင်းတွေ့ရှိရတယ်လို့လဲအစီရင်ခံစာအရတီရပါပါတယ်။ ကျင်းနေဆိုင်သောကိစ္စမှာ188မှူးဖြစ်တဲ့အတွက်ဒုတိယအများဆုံးဖြစ်ပြီး၃နှစ်အတွင်းလက်ခံစီစစ်ခဲ့တဲ့တိုင်တန်းချက်ရဲ့9တသမာ6900ခိုင်နှုန်းဖြစ်ကြောင်းတရားရဲနေဆိုင်သောအမှုမှာ262မှူးဖြစ်ပြီး7တသမာ3300ခိုင်နှုန်းဖြစ်တယ်လို့လည်းအစိုးရစက္ကဆံမှာပါရှိပါတယ် မြန်မာနိုင်ငံအမြင့်သားလူဥက္ခွင့်ရကော်မရှင်တို့2018ခုနှစ်အတွင်းပြည်ပအဖွဲအစည်းတွေကတိုင်ကြားခဲ့တဲ့တိုင်တန်းချက်ပေါင်း160ဆောင်လက်ခံရရှိခဲ့ပြီးချက်ခိုင်ပြီနဲ့မှဘင်္ဂလီများအားဖမ်းဆီးညံပန်းနေဆက်နေရလို့ပေါ်ပြလျက်၎င်းတို့အပေါ်လူသားဆန်စွာပြုမှုဆက်ဆံပေးရတဲ့အဲ့ဒီလိုဖမ်းဆီးညံပန်းနေဆက်နေသူများအားအေးအေးယူပေးရတို့ကိုတောင်းဆိုထားတဲ့တိုင်တန်းချက်35ဆောင် 11 media ကတရင်တော်ကိုဆိုမုံထွန်မောင်ရမြမြမှာအသက်ခံရတဲ့ကိစ္စနဲ့ဆက်စတဲ့တိုင်တန်းချက်တစ်စောင်းရှမ်းပြည်နယ်မှာတရင်သမား၃ဦးကိုတပ်မတော်မှဖမ်းဆီးအရေးယူထားတဲ့ကိစ္စနဲ့ပတ်သက်ပြီးတိုင်တန်းချက်တစ်စောင်းအစရှိတဲ့တိုင်တန်းချက်တွေကိုဖြည့်ရှင်းဆောင်ရွက်ပေးခဲ့ရလို့လည်းအစည်းအဝေးခန်းသားမှဖော်ပြပါရှိပါသေးတယ်